ပါတယ်ကျမတို့ဒေါက်တာနန်းဖြူအောင်ဖြစ်ပါတယ်ယခုလက်ရှိမှာရန်ကုန်ဆေးရုံကြီးအဆောင်နှစ်မှာတောင်ထမ်းဆောင်နေတောင်ခံဆေးရုံကြီးတူဖြစ်ပါတယ်ဒီနေ့အဖြစ်ကပခွေးပြန်ယောဂနေ့ဖြစ်ပါတယ်နောက်စက်တင်ဘာလ24ရက်နေ့မှာဆိုလို့ရှိရင်နှစ်စဉ်နှစ်တိုင်းကျင်းပလာခဲ့တာဒီနေ့ဆိုရင်ဖြစ်ရင်စက်သုံးချိန်မြောက်ဖြစ်ပါပြီဒီနေ့ကိုဂုံပြူသွားဖြစ်ဆိုရင်ကျမခွေးပြန်ယ
ပြောကြခဲ့ပါတယ်ဒီနှစ်မှာဆိုလို့ရှိရင်ဒုတိယပြောကြားလိုတာကတော့ဒီကမ္ဘာခရီးပြန်ရောဂါနေ့အထိမှတ်2019ခုနှစ်ရဲ့စောင့်မှုဖြစ်ပါတယ်အဲစောင့်မှုမှာဆိုလို့ရှိရင် to vaccinate to eliminate ဆိုပြီးတော့အင်္ဂလိပ်လိုရေးထားပါတယ်အတိပ္ပယ်ဆိုလို့ရှိရင်ခရီးပြန်ရောဂါကာကွယ်ခြင်းကိုနှိမ်နှင်းခြင်းဆိုရင်ကျမတို့က vaccination ဆိုရဲကာကွယ်ဆေးထိုးနှံခြင်းအဖြစ်ခရီးပြန်ယောဂါကိုနှိမ်နှင်းကြပါစို့ဆိုတော့ဒီအတိပ္ပယ်မျိုးသိရမှုရှိပါတယ်ရှင်ခရီးပြန်ယောဂါနဲ့ပတ်သက်ပြီးတော့ ဘာဖြစ်လို့လူတို့ကနေပြီးတော့စိုးရိမ်ကြောက်ကြမှုရှိနေကြတာလေဘာလို့ကြောက်ကြတာလေပေါ့နော်ကျမကတော့အဲ့ဒါအရင်ဆုံးပြောကြလို့ဘာလို့လဲဆိုတော့ခရီးပြန်ယောဂါတိကျတဲ့အတိုင်းပဲတယောက်ဖြစ်လို့ရှိရင်တယောက်တည်းရဲ့သင်တော့ဆိုလို့ရှိရင်တရားရခိုင်နှုန်းရှိရယ်ကဘာမှာဆိုလို့ရှိရင်လည်းပဲခရီးပြန်ယောဂါဖြစ်ပွားနှုန်းကြည့်မယ်ဆိုလို့ရှိရင်9000 9000အထိချောက်တောင်းရှိရယ်ပေါ့အေး9000 9000အထိချောက်တောင
ဒီကျမတို့ရဲ့ဒီအဖွဲ့ကလေဘာလို့ထုတ်ပြန်ထားလဲဆိုတော့ကျမတို့ကဒီလူလူရှုထားလို့မရပါဘူးရှင်နောက်တစ်ခုအစလို့ရှိရင်ဒီသိဆုံးမှုဝိရုကြည့်မယ်ဆိုလို့ရှိရင်တော့50ရာခိုင်နှုန်းအစလို့ရှိရင်35နှစ်အောက်ကလေးငယ်ဖြစ်ပါတယ်အဲ့တော့အရန်တနာဖို့လေကောင်းပါတယ်ရှင်နောက်တစ်ခုအစလို့ဒီကဘာကျမရဲ့အဖွဲ့ကဘာလို့ထုတ်ပြန်ထားလဲဆိုတော့35နှစ်တိုင်းမှာခွေးယောဂနဲ့သိဆုံးနေတဲ့သ
ပြန်ထားလဲဆိုတော့တည့်ရမှာဆိုလို့ရှိရင်ခွေးယောဂာတည်းသိဆုံးတဲ့ဒီပမာဏအရောက်တရာရှိပါတယ်ဆိုတော့ပမာဏအနေနဲ့ဆိုရှင်မသေးလာပါဘူးရှင်နောက်ပမာပြင်းနေတဲ့ဆိုလို့ရှင်တော့ဒီခွေးယောဂာယောဂာဖြစ်ပွားနှုန်းဟာဆိုလို့ရှိရင်တစ်နှစ်ကိုတရာဝန်းကျင်ရှိပါတယ်အဲ့ဒါကလည်းစောက်တိဆေးရှာမှာဆိုလို့ရှင်လည်းအများဆုံးထဲမှာလည်းပါပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ခွေးယော
ခွေးရယောဂဆိုလို့ရှိရင်အများဆုံးဖြစ်ပါတယ်ကမ္ဘာပေါ်မှာလေဒီတိုင်းမှာပဲ99ရာခိုင်နှုန်းတော့ခွေးရယောဂဆိုလို့ရှိရင်ခွေးကနေကူးပါတယ်အဲ့ဒါအကြောင်းဆိုလို့ရှိရင်ဒီခွေးကိုထိန်းချုပ်တယ်เนาะခွေးဥယျာဉ်ဆိုလို့ရှိရင်เนาะမပြန့်ပွားအောင်ခွေးကိုဒီ ဗက်ဆင်းနေလောက်တာเนาะကောက်ွယ်ဆေးထိုးတာလည်းပဲအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တယ်။ပမာနေငါမှာဆိုလို့ရှိရင်တော့ဖြင့်ခွေးဥယျာဉ်ဆိုလို့ရှိရင်2014စက်တန်းကောက်ချက်အရာဆိုလို့ရှိရင်သူကလေးသက်သမတ်နှစ်သန်းရှိပါတယ်။အချိုးစားဖြစ်ပြောမယ်ဆိုလို့ရှိရင်တော့စံနှုန်းကလူရောက်နေစင်မှာခွေးတစ်ကောင်နှုန်းပေါ့เนาะဒါပေမဲ့အခုလက်ရှိမှာလူ600ယောက်မှာဆိုရှင်ခွေးတစ်ကောင်နှုန်းရှိတဲ့တက
shi chimaru aksa ni chama yu ni thana ba ri lu song pe ni de le bo no ba lu song pe ni de so shi a pai yi tong mai shi ba de khu yu myan yoga ka kwe chin ma so shi ti che chu tin ka kwe si thu nen chin ne che ka ja ro khu kai khan ya de a kha ma ka kwe mu khan yu chin bo number 3 che ya so shi khu ya ni tri san ni bro ku de yoga phit de de cha mu ei tri san ne ti twei mu ma shi yoga ma ku set nai bo no avoidance of exposure lu kho ba de no ei tong mai shi de the ma chimaru aksa ni chama yi wun ni thana ga no adhika tha bro lu saung pi ni da ha so lu shi post exposure prophylaxis lu kho de khu kai khan ya de a kha ma ka kwe ku ta mu khan yu chin a pai go adhika tha bro lu saung ma de li a pai tong mai shi de che ma so lu shi chimaru phama pai go a ne ngai wei mya lu ba de phama solution pre-exposure prophylaxis လို့ core ချုပ်တင် ကာကွယ်ဆေး ထိုးနှံခြင်းပေါ့ဒီအပိုင်းကိုဆိုလို့ရှိရင် လက်လမ်းမမီသေးပါဘူး ဘယ်လိုလူမျိုးက
ဒီကျုတ်တင်ကောက်ကစီထိုးနဲ့ပိုးသိမှာတလေဆိုတဲ့ဟာကလည်းပဲကျမတို့ဟိုသိချာသက်သက်မှတိထားပါမယ်။ရင်းနှီးမဲ့ဒီခွေးရရောကပိုးနဲ့ထိတွေ့ပိုးရှိရဲ့ဒီပုပ်ကူတွေပေါ့။ဥပမာဆိုလို့ရှိရင်ဒီတက်ခွဲခန်းကဒီခွေးရောကပိုးကန်တွေ့နေရတဲ့သူတွေအတူကကြတော့ ဒီလမ်းပေါ်မှာဒီခွေးနဲ့အမြင့်တစီထိတွေ့နိုင်တဲ့လူတွေရှိပါတယ်။ဥပမာဆိုလို့ရှိရင်ဒီစီမဲကဝန်ထမ်းနေ။နောက်တစ်ခါလိုင်းမဲနေပေါ့။နောက်တစ်ခါကျတော့ဘာသာရေးပုဂ္ဂိုလ်တွေဖြစ်ပါတယ်။ဘာသာရေးပုဂ္ဂိုလ်ကဆိုလို့ရှိရင်စုခန့်ကြွားတယ်။နော်ဒီဘာသာရေးရဆိုလို့ရှိရင်သူတို့လက်လက်သွားလာတဲ့အခါမှာဆိုလို့ရှိရင်အရန်ကိုပဲ risk များပါတယ်။နော်ဒီလိုပုဂ္ဂိုလ်တွေကဖြစ်ရင်ကျူတင်ကောက်ပေးစီထွန်းနှံထားဖို့လိုပါတယ်။နောက်တစ်ခါဆိုလို့ရှိရင် နော်ကလေးတွေအသက်15နှစ်ယောက်ကလေးတွေပေါ့နော်အဲ့ဒါတွေကလည်းပဲလမ်းပေါ်မှာအချိန်မီးသွားကစားကြတယ်ကြောင်းသွားကြတယ်အဲ့ဒါကြောင့်မို့သူတို့တွေကလည်း exposure ထိတွေ့မှုများတယ်အဲ့ဒါကြောင့်ကမ္ဘာ့ကျန်းမာရေးအဖွဲ့ကဗာပြောထားလဲဆိုရင်2017မော့နော်အဲ့မှာဆိုလို့ရှိရင်15နှစ်ယောက်ကလေးတွေကိုနော်ကြိုတင်ပြီးတော့ကောက်ကစီထိုးနှံပေးကြပါ ဒါဒီအေရီယာသတ်မှတ်ပြီးတော့ပေါ့ကိုတက်နိုင်တဲ့အတိုင်းသာကြီးလှုပ်ထားကြပါဆိုပြီးတော့တိုက်တွန်းချက်တွေရှိပါတယ်အဲ့တော့ဒုတိယအရေးကြီးတဲ့အချက်ပေါ့နော်ကျမတို့ခွေးကိုက်ခံရပြီလို့ရှိရင်ကုသမှုကိုဆေးဟိုလာရောက်ပြီးတော့ခံရတဲ့အခါမှာကျမတို့ဘယ်လိုလုပ်ပြီးမလဲပေါ့အဲ့ဒီအပိုင်းမှာဆိုလို့ရှိရင်ကျမတို့ဒီတရားကိုပြုစုကုသရရှိရဲ့နောက်တော့ဒီ vaccine ထိုးတာရှိရဲ့နောက်တော့ကကြတော့အစင်းစင်းသုံးဒီအမြင့်နုကလိုပဲပေါ့အဲ့ဒါကိုထိုးတာရှိရဲ့ပေါ့သုံးပိုင်းရှိတဲ့အခါမှာဆိုရှင်သုံးခုလုံးကိုကျမတို့ဒီဒဏ်ရာရသူတွေအကုန်လုံးကုသမှာလားဆိုတော့မေးစရာရှိပါတယ်ကုသမှုကဆိုဘယ်ပမာမှုတည်တယ်ဆိုတော့ ဒီကမ္ဘာ့ကျန်းမာရေးအဖွဲ့ကနေပြီးတော့သတ်မှတ်ထားတဲ့WHO risk category ပေါ့နော်ဒီ WHO ရဲ့ဒါရအဆင့်သတ်မှတ်ခြင်းအဆင့်တစ်နှစ်သုံးရှိပါတယ်အဲ့ပမာမှုတည်ပြီးတော့တင့်တော်တယ်လို့ကျမတို့ကဒီသုံးခုတည်းကနေရွေးချယ်ပြီးတော့ကုသပေးရပါတယ်နော်အဲ့မှာဆိုလို့ရှိရင်ကျမတို့ပမာဆုံးချက်ကဆိုရှင်ဒါရကိုပြုစုကုသခြင်းပေါ့နော်ရှေးဦးပြုစုကုသခြင်းမှာဆိုလို့ရှိရင်အရန်ရေးကြီးပါတယ်ကျမတို့က
ဒီမှာတော့လေတရားရှာဒီအနာကိုပြုစုပြသမယ်ဆိုလို့ရှိရင်40ရာခိုင်နှုန်း60ရာခိုင်နှုန်းအထိကိုခွေးရောဂါကိုကာကွယ်နိုင်နေဆိုတာလေသိရှိထားဖို့လိုပါတယ်เนาะဒါဖြင့်ကက်တဂရီ2ဆိုတဲ့အဆင့်နှစ်မှာဆိုလို့ရှိရင်เนาะဘလို့တရားမျိုးကအဆင့်နှစ်လေเนาะခွေးရကိုကိုက်တယ်ခွေးရငုံနေတရားပေါက်ပြင်းနေတယ် တော့အဲ့မှာဆိုလို့ရှိရင်ရှာနေရက်တယ်ဆိုလို့ရှိရင်တော့ဒါအဆင့်နှစ်ပေါ့နော်အဆင့်နှစ်ဆိုတော့အဲ့ဒီမှာဆိုလို့ရှိရင်သွေးမထွက်သေးရတဲ့ခြေရာရှိနေတော်လဲပဲကျမတို့ကအဆင့်နှစ်လိုပဲသတ်မှတ်တဲ့ကြောင့်မို့ဒီကောက်ပဲစီထိုးနံဖို့ပဲလိုပါတယ်အဆင့်နှစ်သုံးပရိစီဘဝဈေးကိုထိုးနံဖို့မလိုပါဘူးဒါပေမဲ့အဆင့်သုံးကြတော့ဒဏ်ရာပြင်းထန်မှုအများဆုံးပေါ့နော်ဒဏ်ရာကိုကြည့်လိုက်
resistance ကလည်းများပါတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ကျမတို့အစ်စ်၃ခုလုံးကိုတပြိုင်နက်အချိန်မီပေးရမယ်ဖြစ်ပါတယ်အခုကျမဖိုင်လဲလုပ်ချင်တာပြောချင်တာအာကစားနဲ့ကျမရည်ထာနာဆိုလို့ရှိရင်ခရီးရောစေးဟောင်းကိုမသုံးတော့ပါဘူးအခုကဆိုလို့ရှိရင် modern vaccine လို့ခေါ်တဲ့ခင်မီနော်vaccine ကိုကျမတို့သုံးပါတယ်သုံးတဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့ဗီးတက်ဆိုဂျူနဲ့နေပြီးတော့ပိုးတော့လဲကောက်ွယ်ထိရောက်မှုများပါတယ်ဆိုတာကိုကျမတို့သိရပါတယ်အဲ့ဒါကြောင့်ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီခရီးရောဂါကောက်ွယ်ဆေးအတွက်ကိုဆိုလို့ရှိရင်ဘီလီယံနဲ့ချီပြီးတော့ကျမတို့သုံးဆွဲရပါတယ်ဒါလည်းအာကစားနဲ့ကျမရဲ့ဝန်ကြီးဌာနရဲ့ဒီ commitment ပေါ့နော်အကြီးမားဆုံးသောလှုပ်ဆောင်ခြင်းတစ်ခုလို့ပဲကျမမြင်ပါတယ်ဒါကဒီတရားကိုပြုစုကူတာပေါ့ post social prophylaxis လို့ခေါ်တယ်ဒီအစ်စ်သုံးခုပဲဖြစ်ပါတယ်เนาะနောက်တစ်ဆင့်အရဆိုလို့ရှင်เนาะဒီခွေးနဲ့မထိတွေ့ဘူးဒီယောဂါကိုတည်ဆောင်တဲ့တွေ့ဆန်နဲ့မထိတွေ့ဘူးဆိုလို့ရှင်เนาะအကောင်းဆုံးပဲပေါ့နောက်တစ်ခုကျွန်မပြောချင်တာဒီ2019 March လာပေါ့เนาะအဲ့မှာဆိုလို့ရှင်ခွေးယောဂါခွေးကိုက်ဌာနပေါ့เนาะအဲ့ဒီလေးခုကိုရန်ကုန်စေယုံကြည်ပါဝင် Teaching Hospital ရဲ့၃ခုပေါ့เนาะအင်းစိန်ရဲ့မြောက်ကလာရဲ့သင်္ကန်းကျွန်းရဲ့ပေါ့เนาะအားလုံးစုပေါင်း၄ခုကျွန်မတို့ဟိုဖိနစ်ခဲ့ပါတယ်ပေါ့เนาะဖိနစ်ခဲ့ရခြင်းရဲ့ရည်ရွယ်ချက်အရဆိုလို့ရှိရင်ဒီခွေးယောဂကာကွယ်ကုသခြင်းကိုဆိုလို့ရှိရင်စနစ်တကျနေတနေရာတည်းမှာเนาะလူရည်များစုကိုကျွန်မတို့ကာကွယ်ကုသမှုပေးနိုင်ဖို့အတွက်ပဲရည်ရွယ်ပါတယ်
ဒါဖြင့်ဘာကြိုးကျဆုရသည်လဲဆိုတော့ခုနပြောတဲ့ကာကွယ်ဆေးတွေကိုစနစ်တကျထားနိုင်တယ်အေးကန်းတွေကိုလည်းစနစ်တကျထားနိုင်တယ်နောက်တစ်ခုဟာဆိုလို့ရှိရင်ကျမတို့ရဲ့ဒီခွေးခိုင်ရေရောဂါနဲ့ပတ်သက်တဲ့စည်ရင်းစရာတွေစစ်တမ်းတွေအဲ့ဒါကိုဆိုလို့ရှိရင်တရေချာရနိုင်တယ်ကျမတို့မှာဆိုလို့ရှိရင်အဲ့ဒါဒီအကြီးမားဆုံးသောဒီလိုအပ်ချက်ပဲဖြစ်တယ်ပေါ့နော်ဒီဒီဗိုက်စင်တာကို
ก็ว่าเนี่ยดีเชมิแล้วจมารุลุกสอนลุไม่เอาป่ะเนาะก็ว่าเนี่ยดีเชมิแล้วจมารุลุกสอนไม่ผิดได้เจ้าหมูสุรุษิเตอูตีดอตะคู่ตีดอจ้ํามาเยสอกช่องหมูสุรุษิดีวันแฮดอะโพรชโกจมารุอ่ะเมตตาลุไม่เอาป่ะวันแฮดอะโพรชก็สุรุษิบาลุดีวันแฮดอะโพรชโกจมารุอ่ะโหติดทามาเลยดีโหเอาไล่นามาเลยสุรุษิดีคุยยอกาสุรุษิตริษันนี่ตะเส้นคู่เยยอกาผิดได้เจ้าหมูดีตริษันโกไม่กล้าคุยอูสุรุษิลูก็คุยหมู่โกแลไม่ปิดลงไหนมาเอออะ
dale kuna ga jama pyobi ba bi no da di socio cultural aspect ka ni ro akhet khe shi ba de na shi ye the ma so jama ro naingan tuk de ma ba wu di saut di she sha ma ga ba ni awan go di ho pyasana ri ya shi ba de no shi ye de cha mo so le shi lou saung ra ba akhet khe ya ro mya ba de tu do le be lou saung nai ne atain ta ma ro shi de da bi me le be di bi shi wa ba go ata pe tha le so ro ခွေးရောရောဂါကိုကာကွယ်ရတဲ့အခါမှာတဲ့အထူးရောက်ဆုံးပါဆိုလို့ရှိရင်တဲ့ခွေးတွေရဲ့80%ကနှုန်းကိုเนาะတည်တခြားကာကွယ်ဆေးထိုးနိုင်ပေးလိုက်နိုင်မယ်ဆိုရင်လူကိုเนาะကူးစက်မှုနှုန်းကိုဖြတ်တောက်နိုင်မှာဖြစ်ပါတယ်ဒီနေ့စောင့်ဖို့ကဆိုလို့ရှိရင်เนาะ vaccination လုပ်ခေါ်တယ်ကာကွယ်ဆေးထိုးနိုင်မယ်ဆိုလို့ရှင်တော့ဖြစ်တဲ့တော့ခွေးရောဂါကာကွယ်နေနေခြင်းဟာအောင်မြင်ပြီဖြစ်ပါတယ်ဆိုတာကိုလည်းပဲเนาะဒါအတိအလင်းပြောပြထားပါတယ်ပေါ့เนาะအဲ့တော့ကျမရဲ့နောက်ဆုံး ခွေးယောဂါကိုအချိန်မီစနစ်တကျကုသမှုခံယူခဲ့ရင်တရားရခိုင်နှုန်းကာကွယ်မှုရှိပါတယ်။နောက်တို့အပြင်ကျမတို့ရှေ့တောင်အာရှမှာလည်းပဲခွေးယောဂါကင်းစင်နယ်မြေဆိုပြီးတော့ကျညာထားနိုင်တဲ့နိုင်ငံတွေဖြစ်တယ်။နောက်စင်ကာပူ၊နောက်ဘရူနိုင်း၊တီမော်ဆိုစတဲ့ဒီနိုင်ငံတွေရှိတဲ့တကျမှုဘာကိုဖော်ပြထားလဲဆိုလို့ရှိရင်ကျမတို့ခွေးယောဂါကာကွယ်ခြင်းမှာ เนาะကျမတို့မှာလက်လက်ရှိရယ်เนาะအက်ဖက်တစ်ဗက်ဆင်းရှိရယ်เนาะနောက်တစ်ခါကျတော့ထိုးနီးထိုးနှံခြင်းလည်းရှိရယ်နောက်တစ်ခါကျတော့နီးနေသရတွေလည်းရှိတဲ့အတွက်ကြောင့်မို့ဆိုလို့ရှိရင်ခွေးရောဂါကာကွယ်နေခြင်းဟာအမှန်တကယ်ကျမတို့ရရှိနိုင်မယ့်ရည်မှန်းချက်တစ်ခုဖြစ်တယ်ဆိုတာကိုကျမပြောကြလိုပါတယ်ဒါပေမဲ့လည်းပဲအရေးကြီးဆုံးอ่ะဆိုလို့ရှိရင်နိုင်ငံသားတိုင်းဟာဒီခွေးရောဂါကာကွယ်
คือยอกากาเวจินาออมมีเมซูราโกจิมาอทุติเลเปียวจาโลบาเรเยนี่เซปเทมเบอร์ลา28นี่มาจายอกเดกะบาคริวเปียนโยกานี่มาซุยเนาะกะบาตุกอซาเมียคริวเปียนโยกาอันดีเอมากินเวบี้รอเปียวชิแช่มิบาซีลูสุมนทาวินเนนิกงชุบไดบาเรชิSifam, caring for well-being.